တော့ပဲဖြစ်မယ်အဲဒေါက်တာအဲဟိုဇဝေဇဝါဆိုပေါ့အင်ဂျီကဘာသူကဘာဝင်ကြီးလဲမသိနော်ကျမ်းမာရေးလားဘာလဲမသိပညာရေးကကျမ်းမာရေးလားမသိဘူးအဲအဲ့ဒီသူကပြောတယ်လေပြည်သူတွေအနေနဲ့တဲ့ဟိုဥစားအခုချိန်မှာအလှူငွေပေါ့ဗျာရခင်ထက်ကိုနှစ်ဆသုံးဆလှူဒန်းကြဖို့အတွက်သူကပြည်သူတွေပြောတာဟာပြည်သူတွေငတ်နေပါလေဆိုမှနော် तू ကလည်းတက်မောက်ကျွန်တော်တို့မြန်မာပြည်တွေအနေနဲ့ကတော့မြန်မာပြည်မှာတော့ကြားဖင်နိုင်လို့ကြားကြိုက်ခံရတယ်ဆိုတာတော့အဲတိတ်ပြီးတော့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ကြားတွေကရိုးလာတော့မသိဘူးစိတ်ကောင်းနှလုံးကောင်းရှိတဲ့ဗုဒ္ဓဘာသာဝင်တွေဆိုတော့လေနော်သူဖင်နိုင်လဲသူကအဲ့လိုမျိုးတွေလဲမြန်မာပြည်မှာတော့အစ္စရေးလောက်မဆိုးဘောဗျာနော်တုတ်ပြန်မှုတွေပြောတာပါအစ္စရေးကတော့အစ္စရေးကောင်းဆောင်တွေကြိုက်တယ်ဗျာသူတို့ပြောတဲ့နေတန်ယာဟူပြောတာကိုကကြည့်နေနောက်တကဟိုနာတော့ဒီကာကိုယေဝန်ကြီးပြောတာကိုကြည့်တယ်သူတို့ပြောတဲ့ style တွေပေါ့လေသူတို့ပြောတဲ့ပြောပေါက်ဆိုပေါက်ပြောတဲ့ style သူတို့ရဲ့မျက်နှာအမှုအရာသူတို့ရဲ့မျက်လုံးအဲ့လိုပေါ့ကိုကအဲ့ဒီအစားကြည့်တယ်ကြည့်တော့ဒီလူတွေရဲ့ဒီလူတွေကအားကိုးလောက်တယ်ဗျဘာကြောင့်လဲဆိုတော့ခေါင်းဆောင်တွေကပြတ်တာနော်စကားခပ်ပြက်ပြက်ပဲပြောတယ်အဲဘာလုံးမယ်ညာလုံးမယ်အဲ့လိုမျိုးပြောတာဖြစ်အောင်လဲပြောတဲ့တိုင်းလဲဖြစ်အောင်လုပ်တာပေါ့ဒီလိုမျိုးဆိုတော့ဒီလိုခေါင်းဆောင်မျိုးတွေကဒါပြည်သူတွေအတွက်ကောင်းတာပေါ့ဗျာနော်ပြည်သူတွေအတွက်ကောင်းတာပေါ့ဟိုဆက်ဆက်တိမခံတဲ့ကြားတွေပေါ့ဗျာနော်ဖင်သွားနိုင်ဦးမပြောနဲ့အမိသွေးနာမှဟာလာအဲ့လိုမျိုးတွေဖြစ်တာပေါ့ကိုစီရကြားတွေကတော့အမိလာဆွဲတဲ့ဘာမှအဲ့ဒီတော့မှဟိုတီးခန့်အဲ့လိုမျိုးအဲတိတယ်မဟုတ်လားအဲ့လိုတွေဖြစ်တယ်ဗျကျွန်တော်တို့တိုင်းပြည်ကအဲ့လိုဖြစ်တယ်အဲ့တော့ဘယ်လိုဖြစ်ဖြစ်ကဘာကြီးကဒီကနေ့မှဒါကျွန်တော်တို့မြန်မာတွေအနေနဲ့ပြောတာပါမြန်မာပြည်ကဒါဇဗူဒီပါလဲရတောင်ကျုံဩဝနမိတ်ထွန်းဆိုတော့ကျွန်တော်တို့အတိတ်တွေနမိတ်တွေနဲ့အဲဒီလိုမျိုးသွားတဲ့နိုင်ငံဆိုတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေလည်းအားလုံးတတိယကြမှာပါနော်ဒီအင်နာရီအစိုးရလက်ထက်မှာဒီဥစ္စာပေါ့ရွေးကောက်ဝယ်မတိုင်ခင်ကာလတွေမှာ Facebook ပေါ်မှာအဲဓာတ်ပုံတွေအများကြီးပဲလေဗျာပုံတွေဟိုအများကြီးပြန့်နှံ့တယ်လေဘာပုံလဲဆိုတော့ကိုဝယ်မတိုင်ခင်ဟုတ်တယ်ကျွန်တော်မှတ်မိတယ်ဟိုဖရာဗုဒ္ဓဖရာပုံပေါ်မှာဟို message တွေပါတတ်တာတို့ခုနတော့ကဘုရားဘုရားပုံမှာဟိုနောက်တစ်ခုတွေ့တယ်ဒီဟိုသာပါလေဒီအဲဒီတက်ရောက်ကြီးကာရတာပါလေအဲဒါရုလက်နဲ့ကပ်ွက်တဲ့ဟိုဒီဟိုသာမျိုးလာတတ်ထားတာတွေနော်အဲ့လို max တတ်ထားတာတွေအဲ့လိုတက်ရောက်ကြီးကပ်ွက်တဲ့ဝတ်စုံလာပါအဲ့လိုမျိုးတွေအဲ့လိုဒါတွေတတ်ထားတာတွေနောက်တကဟိုအနောက်ကအဲ့ဒီ10 million နေနဲ့ဟိုအဲ့လိုမျိုးဘုံကျဲနေတော့ပါလို့အဲ့မီတောက် million နေနဲ့ဒီဗုဒ္ဓမြတ်စွာဘုရားကဒီမိရေကြပြီးတော့မှဒီကဘာလုံးကြီးကိုချုပ်နေတဲ့ပုံနေရှိတယ်ဒီနော်အဲ့ဒါမျိုးတွေတက်လာတယ်ဒါလွန်ခဲ့တဲ့အင်ဒရီလက်ထက်ပေါ့အင်ဒရီဒီရွေးကောက်ပွဲမတိုင်ခင်ကာလလေးမှာအဲ့ဒီပုံတွေတော်တော်များတက်လာတယ်ကျွန်တော်ပြန်စာအောင်မယ်အဲ့ဒါတွေဆိုတော့အဲ့ဒီနေရာနဲ့စိတ်တွေမှာမကောင်းဆိုတာဒါတွေကအတိတ်နမိတ်တွေပဲလीနော်အဲ့အတိတ်နမိတ်တွေကြောင့်ဘာသာဖြစ်လဲဆိုတော့ကိုဗစ်ကယောဂါဒါကတော့ယောဂန္တရကပေါ့ဒါကိုဗစ်ကယောဂါကြီးကတကဘာလုံးမှထိသွားတာเนาะအဲပြီးတော့အခုသတ္တန္တရကပေါ့เนาะသတ္တန္တရကဒါအခုဒါလက်နက်ဘေးပေါ့လူလုံးလက်နက်ဘေးလူတွေရဲ့လူသားတွေရဲ့ပယောဂတွေပေါ့ဒါလူချင်းဒီဖြစ်တဲ့လက်နက်ဘေးပေါ့ဗျာเนาะတကြဖြတ်ကြစစ်ဖြစ်ကြတဲ့ဘေးပေါ့ဒါအခုကြုံနေတာပဲယူကရိန်းတို့ဟုတ်လားဒီဘက်အခုဆိုဒါပါလက်စတိုင်းနဲ့အဲဒီပါလက်စတိုင်းနဲ့အစ္စရေးပေါ့ဒါမျိုးတွေစစ်ဖြစ်နေကိုမြန်မာကြီးမှာဆိုတော့ဒါတွေကဖြစ်နေတာပဲလေဒီမှာ PDF တို့အဲ NUG တို့နဲ့ဒီ EU တွေဒါမြန်မာကြီးမှာကဒီလက်ဒီတတ်တန်ရကသဘောပဲလीเนาะဆိုတော့ပြီးရင်ဒ
ဒီကိစ္စကတော့တသက်နာကကတော့ဒီလောင်းနဲ့မချက်ဘူးเนาะခုနကတော့ပြောတတိယကဘာစစ်ကိုကျဖြစ်သွားနိုင်တယ်အရှင်ရင်လန်းလာတာပေါ့ရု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 ရ
ကျွန်တော်တို့ကအဲ့ဒီကျွန်တော်တို့တိုင်းပြည်အနေနဲ့တာသနာရကကတော့ဒီလောင်းနဲ့ပဲတော်တင်ပါတယ်လို့ကျွန်တော်တို့ကဒီလိုပဲပြောရမှာပဲကတိတုံးပါနဲ့ပတ်သက်လာရင်ငါတို့ကယောဂန္တရကတော့ဒါကိုဗစ်ကိုလောလောဆယ်တော့ဒါကိုဗစ်ပေါ်ဗျာဒါကိုကျော်လွှားနိုင်ခဲ့ပြီငါတို့ကကျွန်တော်တို့မှကြုံနေတဲ့ဒီလက်နက်ဘေးကတော့ကျုံနေသေးပေါ့သို့တော်လည်းဒီထက်ကြီးမားတဲ့တဲ့ပြမှုတွေမဖြစ်ဘဲနဲ
Elu lepas ni melu yang ciri ni, no. Tuh dua, jenar aku kapasi ni nene noy biro ma, dah ini noy biro ma, angga beri ya lau ma, kapal terkapal long lalai macam ni. Terkapal long lalai cuma aku ni mana nengah ni nene era aku jenar dua, belu cut ni biro ma pun sem leh dua, tiga ni nengah kau tau ni ya, senja ni melu jenar jual ni, no. Nengah no cikai dia dah tu tu, jenar dua dia dah nyai pun biro ma tuin nai. Kebaya, huna raka yoga bini, yang ini nalandu mesi di, nalandu melupi yang doma di, me hutatan raka cawsau pala. Cara malah huna raka di, di ni solusi dah jadi itu beda bawa bini, huna raka kene yaru baru, malah di me uyapa malah di tomi lau nari way, terus susu uyapshe de. Di di, aku murni kalah malah, terjauh tu India yaru. Amerika atau New York atau baru Jepun atau baru tu dia diamond itu. Tapi Romia pun ada, India malah pun ada, India mah aje pun ada. Biro mah di Jepun, Korea ni di Taiwan tu mah top sih. Biro Hawaii tu top sih. Amerika atau Spain tu baru mana pun sih dalam tu. Eh, ada sih. Eh, macam, tak ada macam pun ada Murray di China tu. No, eh, lo Murray sih. Tapi, ngara Tommy lah Murray sulit. Tapi Rosu ni, no, ngara Kan ira malay sura di Amerika, di Hawaii cuma no Maori malah. Eri ma, eri ma cede Tommy sura dah dulu menaik tiwa. Sura di di tabawa beli lepas cede, kawaiya elu lepas ni cede. Pada apa le dah ni? Unarawa topik kan raga sura aro dulu loba ni mianli loba atomata ni le di enggak beli apa sih ma? No, aku tu yang cenderung time itu, kuasa biu ye, cung cung ni nengan suruh biar aku, eh aro, di sabu tahu aro, yang ini dole ngade sini jauh mahu ni, no, pusana pusane cini ro siwa, tu dole be, tu apa, tu tidak mula, dilumiu, pa komen, kau ni kau sar sini ro Lumiu biar apa, no. Enam itu jaro leh, nenek orang tu apa. Pilosnya di tatan raka bo, tatan raka karo luwe ya thodari ayam ya di lu aku semeri apa. Eh yoga raka karo luwe moha ni, moha amau mo, mati de mati muda yari nyai pohon lah luwe ya, enam tu lusi yang dah yoga raka apa. Karo Tara pula elu hawa rau, no? Eli boh macam orang ruah pelu ini baca apa sih boh dia? Tara dia lobari, dozari, mohari, nyabi rumah, tari u macam cincu naiu, elari u loba dozari ya acau mo, loba doza mohari acau, tari u jawa jau, hoja me badari ari alam si doza badar lu yang biar apa? Jangan ari aku loga, uza bo. Tuh bahasa dia ni, apa dia orang hubang? Bahwe lo lo di perhati kita macam cah tau mana ni, oh solusi esyap jiwa, di lumiu lipsi dah. Islam bahasa macam ini leda, di elasimnya ye, apa? Islam tak ada naubob ya, no? Elasimnya tu ada pira,
ပါတာတရားတို့အသက်ပြီးတဲ့အဲဒီရစစ်ဘက်မှာအသက်တည်တဲ့အသက်အသက်ပြရတာဒါသူတို့အစ္စလာမ်ဘာသာဝင်မှာဆိုအများဆုံးပေါ့ခိစ္စအဲ့မှာခိစ္စအဲ့မှာပြတ်နေဒီလိုမျိုးတွေဖြစ်တာဆိုတော့အဲ့လိုမျိုးလူတွေလောဘတွေဒေါသတွေမောဟတွေများလာတော့ဒီကတ်တွေဖြစ်တယ်ဖြစ်တော့ကျွန်တော်တို့ကအခုလာရှေ့လာမဲ့ကတ်ကတော့ဒုဗိကန္ဓရကတ်ဆိုတော့ ဒါအတွက်ကျွန်တော်တို့နိုင်ငံတော်အကြီးအကဲတွေညွှန်ပြပြစင်နားမလို့ယူဆပါတယ်เนาะကျွန်တော်တို့ပြည်သူတွေအနေနဲ့လည်းဒါကိုသဘောပေါက်လို့ရတယ်သဘောပေါက်တဲ့နေရာမှာကျွန်တော်တို့ကဘာဘာကြီးအဲ့လိုဖြစ်နေတော့ကိုရီးယားဟိုအခြေအနေအခြေအနေနဲ့အချိန်ခါဆိုတာရှိတယ်လीเนาะအဲ့ဒီမှာကိုရီးယားဘာလောက်ရမလဲအစ်လာနိုင်တဲ့အလားအလာကအဲ့ဒါတွေဖြစ်တဲ့ခါကျတော့ပြည်သူတွေအနေနဲ့ကတော့ကျွန်တော်အကြံပြုတ
ကိုတိတယ်နော်ကိုယ့်အချိန်စာကိုတိတယ်တိတဲ့ခါကျတော့ကျွန်တော်တို့ကတနေ့တည်းများဒီကာလတွေမှာချိုးချမ်းချွေတာပြီးတော့မှဒီလိုမျိုးသွားမဲ့ပုံစံဖြစ်တာပေါ့တတိယမယ်ကျွန်တော်တို့အဲ့ဒါကတ်ကြီးတွေကလာမှာနော်ဒီလိုဘေးဒုက္ခတွေကလာမှာဆိုတော့ဒီအချိန်မှာကျွန်တော်တို့တွေကဒါကိုကျွတ်တင်သတိရှိပြီးတော့မှကို အဲ့ဒါကျိုးတင်ပြင်ဆင်ဖို့ပေါ့ဗျာနော်အခုတော့သုံးနာရီဖြုံးနာရီကစားချမ်းသာတဲ့လူတွေကတော့ဒါပြဿနာမရှိပါဘူးသူကတလားမှာတိမ်ပေါင်းတသိန်းလို့ပါလို့အများရတာလို့ပါဆိုဒါကတော့သူတို့ကတော့ဖြုံးချင်းလောက်ဖြုံးမကုန်တတ်ဘူးနော်အဲအချို့တာမန်လူတန်းကျွန်တော်တို့အခြေခံလူတန်းသားတွေရှိတယ်အချို့တော့လူလက်တန်းသားတွေရှိမှာပေါ့ဗျာနော်ဒီလိုမျိုးတွေရှိတာဒါဒီအခြေအနေပေါ်မှာတတိမလွတ်ဖို့ပေါ့ဒါလေးကိ
ကြည့်အခြေအနေတွေနားလဲရမှာလေနော်ဒီအခြေအနေတွေနားလဲလို့ရှိရင်ပြည်သူတွေဒီတက်ဒုက္ခဒုက္ခရောက်အောင်မလုပ်ကြပါနဲ့ကျွန်တော်ဒါအမြတ်တရားခံတာဟိုတနေ့အဲ့ဒီမှာမူဝီတခုတွေ့တယ်ဗျာတိတော့ပါပဲရှင်မအဲဒေါက်တာဟိုဇော်ဝေဇော်ဝါဆိုပေါ့အင်ဂျီယာဗာသူကဘာဝန်ကြီးလဲမသိနော်ကျမ်းမာရေးလားဗာလည်းမသိဘူးပညာရေးလားကျမ်းမာရေးလားမသိဘူးအဲ့ဒီသူကပြောတယ်လေပြည်သူတွေအနေနဲ့တဲ့ဟိ
ตะขินแท้วนสะตรงสาสุรัญญาวุฒิด้วยตัวตัวปิดูฤดีบอกหาปิดูฤดีปิดูฤดีงัดนี่บาละสมานะตัวละตะหมอกสะไอ้ตะเวสวะตัวละตะรอแค่แต่เนาะที่ตัวละตะမျိုးเนาะปิดูฤดีอ่ะดิรอบทุกข์ยောက်น่ะกบายะไอ้หมาสิทธิ์ภิอะล่ะเบิดอกก็ได้อมิမျိုးตุ้ยหละกูต้ายนี่มาละไอ้หลุเบิดอกก็ได้อะล่ะอเนเนี่ยจ๋าฤทธิ์ขึ้นน่ะบะลิเนาะน่ารอดา ဒီမှာပီဒီအက်ပြကြောက်နားတော့အကျံဖတ်မှုတွေကြောက်တာတတ်တန်ရကပဲလीเนาะဒါတွေဖြစ်နေတယ်ဟုတ်လားဟိုနာကိုဗစ်ရောဂါတွေနဲ့ဖြတ်တန်ခဲ့ရတယ်လူတွေကဒီမှာစီးပွားရေးတွေအဆင်မပြေရဗာညာဒီလိုမျိုးတွေသူတို့ရဲ့နိုင်ငံရေးပျော်ရောဂါတွေကြောက်ပါဗျာเนาะဟိုပိတ်စုကဒီပိတ်စုကဒါအကြောင်းတရားတွေအားလုံးဆက်နွယ်နေတယ်အဲ့ဒီအချိန်မှာသူကငါတို့ပြည်သူတွေငါများငါနေပြီလားဆိုတော့တစ်ချက်ငဲ့မကြည့်
အလုံးဝေးတွေနဆသုံးသထဲကြဖို့သူကတိုက်တွန်းနေဆိုတာဟာပြဿနာဒီလူကတော့တတ်မှောက်အတိရမရှိတာပြူလေးပေါ်မှာအာယုံမဟိုစေတနာမရှိတာပေါ့သူတို့တော့ပဲသူတို့ကြည့်နေတာနော်သူတို့ဟိုသွားနွားလေးလို့ပေါ့နွားလေးလို့ခေါင်းတဲ့ခေါင်းတဲ့ရခေါင်းတဲ့ပြီးနောက်ပြမလှဲတော့ဘာမှသူကခေါင်းတဲ့ရသွားတော့ကျန်တာဘာမှမစင်စားဘူးနောက်မှဘာဖြစ်ဖြစ်ဘာမှမစင်စားဘူးသူကဟို ကောင်းတဲ့ရဲ့ပဲသူကသွားနွားရည်ညစ်စားတဲ့နွားရည်အဲ့လိုမျိုးဖြစ်နေတယ်အဲ့ဒါတကယ်တမ်းကျတော့ကဘာကြီးရဲ့အခြေအနေကဘာကြီးမှဖြစ်နေတဲ့ကပ်ရောဂါတွေအဒီတဘာဝဘေးတွေဟုတ်လားအဲ့ဒီလက်နဲ့ဘေးတွေစသဖြင့်ပေါ့ဗျာဒါတွေနဲ့ပတ်သက်ပြီးတော့မှသူတို့လည်းမြင်နေတာပဲမြင်နေတဲ့အခါကျတော့ငါတို့ပြည်သူတွေများဟုတ်လားဒီလိုဘေးဒုက္ခတွေကြားထဲမှာဘယ်လိုနေဘယ်လိုထိုင်ဘယ်လိုတွေ
ဒီလိုလေအနာမရှိရင်ကံဟိုဒီ 6 ကံဖြစ်ခြင်းတယ်အမှန်တမ်းပြောတာနော်ဒါ
တော်ခက်တဲ့လူတွေပဲเนาะဇဝေဇဝါဆိုခင်ဗျာတတိထားခင်ဗျားနာတော့မယ်ကိုကလည်းဘာပြောလို့များလားနေတိုင်းရဒီကနေပြီးတော့လေနဲ့ကြိမ်အောင်ကိုလည်းလေတနာပြစ်တာပါရနော်ခင်ဗျာတတိထားခင်ဗျာဇဝေဇဝါနဲ့ခင်ဗျာယူကြမှုကြမလို့လဲခင်ဗျာเนาะဤသူတွေဒုက္ခရောက်နေတယ်ခင်ဗျာအဲ့အလူခန္ဓာတို့ဟာတို့ဘာရှိသေးလဲဘာလဲဟိုကောက်ဆိုင်သမားတွေရတဲ့သူတို့ရဲ့ကောက်ဆိုင်ကရဲ့တဝဲကိုလှူမယ်ဆိုတော့သူကမလေးဝမ်းသာနေတယ်ကျွန်တော်အဲ့ဒီရုပ်တံပြန်စာပြီးတော့တနေ့ဖွင့်ပြအောင်ဩငါတို့ပြည်သူတွေဒုက္ခရောက်နေပါလားဆိုတော့ခါမှမမေးပဲနဲ့မမြန်းပဲနဲ့ဟာလာစိတ်မပူပဲနဲ့သူတို့ပါဇက်လူဖို့ပဲဒီကြားထဲမှာဟိုတနေ့ကတွေ့တဲ့အချိန်မှာလေသူတို့အင်ယူဂျီတွေကဝန်ကြီးတယောက်ကပြည်သူတွေကတော့အလူငွေမထဲတော့ရင်သူတို့တော်လိုက်ရင်ချက်လိုက်မယ်လို့ပြောတယ်။ကဲအဲ့လိုတွေပေါ့တော်တော်ခက်တယ်ဗျာနော်အဲ့တော့ဘလူပဲပြပြပေါ့ဒီဘက်က PDF လူငယ်တွေကလူငယ်တွေကထက်မြက်တယ်အတွေးခေါ်တွေကောင်းကြတယ်။ဘာပြပြလမ်းမရင်မှရှောက်လိုက်မယ်ဆိုရင်ဒါတိုင်းပြည်အတွက်အင်အားတွေပဲလေနော်။အဲ့ဒီရခုနကတော့မူကြောင်နဲ့ကြိုးကြောင်နဲ့အပြည်သူတွေကိုစေတနာမပါတဲ့အဲ့ဒီသေကန်ကြီးလူတွေပြောတဲ့စကားတွေခင်ဗျားတို့လိုက်ပြီးတော့နားမရောက်နေတယ်ကျွန်တော်တို့ရဲ့ဒီလူငယ်တွေကိုပြောတာပါเนาะအဲ့တော့ကဘာကြီးမှဖြစ်နေတာတွေကိုကြည့်เนาะဥနာတော်ကကပ်ဘေးတွေပေါ့ဗျာเนาะကဘာကြီးအဲ့လိုဖြစ်နေတယ်အဲ့ကိုပြည်သူတွေအဲ့လိုမဖြစ်အောင်ငါတို့ဘယ်လိုနေရမလဲဘယ်လိုဝိုင်းဝန်းပတ်မှုရမလဲဒီလိုစိတ်ကောင်းနှလုံးကောင်းနေတယ်စဉ်းစားရဖို့လူတွေเนาะကဘာကြီးအလားဆင်တာကဒါရင်ကျေးတဲ့လူတွေရဲ့အလုပ်လीเนาะကဘာကြီးကိုဖျက်ဆီးနေတာကဒါလူအရိုင်းဆိုင်လူတရိတ်ဆန်တွေရဲ့အလုပ်ပဲเนาะဒါကိုကဟုတ်ကဘာကြီးကိုအလားဆင်မလားကဘာကြီးကိုအယုတ်ဆိုအကြီးတက်အောင်ဦးနာတော်ကအကြံဖတ်မှုတွေစစ်မီးတွေတောက်လောက်အောင်ကိုကကြံဆောင်မလားဒါကတော့ကိုရဲ့သဘောပဲလीเนาะရင်ကျေးတဲ့လူဖျက်အောင်ကြိုးစားလို့လည်းရတယ်ရုပ်မရိုင်းဆိုင်လူတရိတ်ဆန်တွေဖျက်အောင်လည်းခင်ဗျားတို့အဲဒါခင်ဗျားတို့ရဲ့သဘောပဲကျွန်တော်ကတော့ဒါအဓိကအပြည့်လူငယ်တွေပေါ့လေနော်တိုင်းပြည်ကိုပြည်သူကိုပြန်ငဲ့ကြည့်ဖို့ဒါလေးကိုကျွန်တော်ကအမြတ်တရားခန့်ကျင်တယ်အမြတ်တရားခန့်ကျင်တယ်ဒီလိုပဲတိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေလည်းဒီလိုပဲကျွန်တော်တို့အားလုံးကဒီကနေ့ကျွန်တော်လည်းဒီမှာ live ပြောနေတဲ့ဆိုတာခေါင်းစဉ်တစ်မျိုးဟိုခေါင်းစဉ်ဆိုတာဥတ္တိယပေါ့ကျွန်တော်မှာဥတ္တိယဒီမှန်ချက်တစ်ခုရှိတယ်အဲ့ဒီဒီမှန်ချက်ကဘာလဲကျွန်တော်တို့ပြည်သူတွေအတွက်ပေါ့ဤသူတွေဒုက္ခရဲ့တတ်တာကြောင်းတိုင်းပြည်ငင်းငင်းရငင်းငင်းကြောင်းဆိုတဲ့အဲဒါကြီးမှန်းချက်ဒါဥတည်ချက်ဒီခေါင်းစဉ်ပေါ်မှာကျွန်တော်ကပြောနေတာဒီလိုပဲနာတိုင်းသားလက်နက်ကိုင်တွေလည်းဒီတိုင်းပဲအဲသူတို့လက်နက်ကိုင်တွေဓာရီဟာအဲသူတို့ပြည်သူကောင်းစားဖို့သူတို့ပြည်သူအေးညာနေရဖို့အဲသူတို့ရဲ့ပြည်သူတို့ဖွံ့ဖြိုးတိုးတက်ဖို့ဒီလိုမျိုးတွေပေါ့ဗျာဒီဒါဒီစေတနာပေါ့ဒါဒီလိုပဲအတိမတ်ပြုရမှာအနာမ PDF တွေဆိုတာလည်းဒီလိုပဲပေါ့ဗျာတိုင်းပြည်ဥနာတော်ကလို့ဖွံ့ဖြိုးတိုးတက်ဖို့လို့အားဟိုဘယ်အာနာစင်နေအောက်ကဒီလိုမျိုးတွေပေါ့ဗျာဆိုတာသူတို့ရဲ့နောက်ဆုံးညီမချက်ကတော့လူတိုင်းကတော့ပြည်သူကောင်းဖို့ဆိုတဲ့အဲခေါင်းစဉ်အောက်ကိုသွားဥတည်တာပဲဒါဘယ်လိုလူပဲဖြစ်ကျွန်တော်တို့လည်းပါတယ်ဥနာတော်ကဒီလက်နက်ကိုင်ဖွဲ့စည်းတွေလည်းပါတယ်ဥနာ PDF တွေပါ냐ဒီလိုကျွန်တော်ကအဓိကဒီမှာပါဟိုခင်ဗျားတို့တိုက်တွန်းနေတာလဲဆိုတော့တိုင်းပြည်ကောင်းမှုပြည်သူကောင်းမှုအတွက်လုပ်တဲ့ဆိုရင်ခနေ့ဖြစ်နေတာတွေကပြည်သူတွေအကုန်ဒုက္ခရောက်နေတယ်ဆိုရင်ခင်ဗျားတို့အလောက်ကလွဲနေပြီအဲ့ဒါကိုပြောတာခုနတော့ဒီ Hamas တွေ Israel တို့တိုက်တယ်ဒါလည်း तू ကလည်း तू တိုင်းပြည်လွမြောက်ရေးလို့ဆိုတဲ့ခေါင်းစဉ်အောက်မှာ तू လုပ်တာပဲเนาะ तू တိုင်းပြည်ဘာလဲဟိုပါလက်စတိုင်းနိုင်ငံထူထောင်မှုပေါ့ဗျာ Israel ရဲ့အဲဒီလိုမျိုးချုပ်ထိန်မှုတွေကနေပြီးတော့အဲသူတို့လွတ်မြောက်ဖို့ဘာညာဒီလိုမျိုးသဘောရှိမှာပေါ့အဲလိုရင်းပြောရင်တော့သူတို့ပါလက်စတိုင်းပြည်သူတွေကောင်းစားဖို့ဆိုတဲ့ခေါင်းစဉ်အောက်မှာသူတော့ဒါကိုလောက်တာပဲဒါပေမဲ့သိထားမှာကကိုအဲ့လိုလုပ်ရင်ပြန်ရလာမယ့်အကျိုးကျေးဇူးတွေကကိုရဲ့စေတနာနဲ့ဗျောင်းမြန်ဖြစ်နိုင်သလားဆိုတာကိုကြိုတင်စဉ်းစားရမှာဗျာနော်အခုပါလက်စတိုင်းပြည်သူတွေလွတ်မြောက်ဖို့တို့ပါလက်စတိုင်းနိုင်ငံထူထောင်ဖို့တို့ဆိုတဲ့ကိစ္စနဲ့တွားပြီးတော့အစ္စရေးကိုကြားဖြင့်တနိုင်တာပေါ့ကြမ်းမင်းတနေတော့ဟိုကကြားပြန်ကြတော့အခုဖြစ်တာကိုယ့်ရဲ့ကြီးမှန်းချက်ကိုယ့်ရဲ့စေတနာနဲ့ကြောင်းမြအကျိုးတက်ရောက်မှုဖြစ်တဲ့ဆိုတော့ဒါကမလုံးသိုံလေအစရတဲ့အုံနောက်ရှင်းရင်သွားမလုံးရဘူးလေ
ตะชุบไก่ซ่าเนี่ยซะบวยไว้มาหนี้บ่เนี่ยไม่ย่าย่าเอาอโตช่อติโลสิเด้ถ้าจังหมดเจตนาตะคู่ๆลงแม่สู่ต่อเลยเว้ยดีเจตนาเนี่ยข้างหน้าเราอ่ะจันยะไล่ในเกษอโจเจซุบ่นี่ถ้าเผาะเนี่ยอโจตะยามุเนี่ยโกโลจินะโกผิดสิยินะเจตนาเนี่ยเผาะเนี่ยอโจตะยามุช้าไหนเนี่ยอาชีพนี่มีซุเอ้าเราไม่เลิกอ่ะเดี๋ยวจินะข้างหน้าเราตายยินะเลยในไก่เนี่ยแหละ ไอ้งารู้ปิดดูเวงารู้ตายยินตาริก้องตาบ่งารู้ปิดดูเวก้องตาบ่สุดแล้วก้องนี่ออกมาหลุดอ่ะก้องตาละตะเกะทุกข์อยู่ยอกเลยหมอล่ะอะกูทุกข์อยู่ยอกแล้วถ้าสมมันลงเนี่ยดิฉันน่ะเปล่าล่ะกะเหมียรู้ว่าไส้ก้องซี้เดปิดดูก้องตาบ่เว้ยถ้าสมปิดดูทุกข์ยอกนี่ดิเหมียรู้ลุกเลยปิดดูว่าทุกข์ยอกเลยเหมียรู้ลุกเลยปิดดูว่าทุกข์ยอกเลยสุดถ้ามันลงเนี่ยดิฉันน่ะเปล่าไม่ลงเนี่ยดิโลเว้ย PDF ก็เอ็นยูจีโลเลยดิไดมันดิไดมัน เนาะเค้าเนี่ยรู้เค้าเนี่ยอาปิดตัวไปเอาอ่ะเล่มยาวบ่รู้ว่าเป็ดตัวเอามามีบามาขึ้นน่ะมาตัวรู้อ่ะตัวรู้ได้อยู่มาตัวรู้နိုင်ငံตัวมาตัวรู้နိုင်ငံသားတွေပဲအုပ်ချုပ်နေတာเนาะသူတို့လည်းသူတို့ဟာလာသူတို့မှာရှိတဲ့စီမင်းစီကန်းနေနဲ့ခုနကတော့ခြေဦးနဲ့ဓာတ်နေမလွတ်ဘဲသူတို့စောက်ကျိုးပန်းစောက်ရွက်နေတာပဲနောက်ဘယ်သူမှတကူတကခင်ဗျားတို့ဟိုအားလုံးတွေ့သမ्या ကောင်းနေအကုန်လုံးပါတန်းစီပါရ
ကျွန်တော်ကအဘိုးချောင်းတဲ့ကောင်းနေဆိုတော့ခင်ဗျားတို့စဉ်းစားကြည့်လေအခုကကိုယ့်ဟာကိုယ်ဒီမှာအစီအမ်စစ်တမ်းတော့တခါလာမမေးတတ်မတော်ကတော့ခင်ဗျားတတ်နိုင်ဆိုတာရှိမှန်းတော့သူတို့သိတာမဟုတ်ကြီးကားဆိုတာဘယ်ကောင်မှလည်းသူတို့သိတာမဟုတ်ရှိမှန်းလည်းသိတာမဟုတ်เนาะခင်ဗျားတို့ပြောသလိုပြည်သူကိုတန်းစီပြီးတော့ပါရဲမယ်ဆိုရင်ကျွန်တော်တို့ပါရဲရောင်းနေတော့ဒီမှာအားချောင်းနေအဲ့ကျွန်တော
ပြန်စဉ်းစားပေါ့เนาะဒီလိုမျိုးအခုအတူယူစရာလည်းအများကြီးရှိတယ်လေအခုပါလက်စတိုင်းနဲ့အစ္စရေးနဲ့ဖြစ်တဲ့ကိစ္စမှာခင်ဗျားတို့အတူယူစရာလည်းအများကြီးရှိတယ်ကြားဖြင့်တော့မနိုင်ဘူးလို့လေကြားဖြင့်တော့နိုင်ရင်ကြားကြိုက်ခံရမယ်ခင်ဗျားတို့ကြားကြိုက်ခံရတာကိစ္စမျိုးကျုပ်တို့ကနေနိုင်ရင်ကြားနေပြီးတော့အကုန်ဒုက္ခရောက်တာဒီလိုမျိုးဖြစ်တာဒါပေမဲ့မြန်မာပြည်ကကြားတော့ယူတယ်မြန်မာပြည်
ကျွန်တော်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 
ဒီအဲ့လိုမျိုး
ပြောတယ်ဇက်လန်တော်တော်ရှုပ်မဲ့သဘောရှိတယ်เนาะအဲ့တော့မိစ္ဆာဝင်ရိုးရန်အုပ်စုမှာပါလာမှာကတော့မေအဲ့ဒီနိုင်ငံကြတော့ဒီကောင်ကြီးတတိယကမ္ဘာစစ်ဖို့တကယ်လှမ်းတော့မယ်ဆိုရင်တော့အဲ့ဒီမိစ္ဆာဝင်ရိုးရန်အုပ်စုကတော့အဲပါလာမှာပေါ့လေအီရန်ရုရှားတရုတ်ကတော့တရုတ်ကတော့တကယ်ကြလူလေဗျတရုတ်ကတော့ တရုတ်ကဒီဒီအစ္စရေးနဲ့ဒီဒီဟိုစားပေါ့ပါလက်စတိုင်ဒီကနေ့ဖြစ်တဲ့စစ်ပေါ်မှာတရုတ်ရဲ့ခြေရလက်ရလဲပါကောင်းပနိုင်တာပေါ့ဒီမိစ္ဆာဝင်ယူရန်အုပ်စုရဲ့ခြေရလက်ရပါကောင်းပနိုင်တယ်သို့တော်လည်းပဲတရုတ်ရဲ့အကျိုးကမနေ့ကကျွန်တော်ပြောတဲ့ဒီတောင်တရုတ်ပင်လယ်မှာကျွန်တော်တို့အာဆာပစိဖိတ်ဒေသမှာသူရဲ့ရန်သူရောက်လာတာပါကြောင့်လို့ဆိုတော့ဒီမှာဒီအစ္စရေးနဲ့ပါလက်စတိ
American ya tu ya mula mahamai tu dia Indonesia aru Malaysia aru Brunei aru sura ga tu ya American ya mahamai ya Islam ni naya ni. Tahun dia open le ni pada biro mada, ini naya ni tu cua. Di ka apa itu di Indonesia Indonesia ni Filipina mo biarlah bar. Ada dia tahun ni naya pada nasi kali di nebi cung di tahun dia open le pasai mu nyebuah mu ni nasi le. Siro Ini negara ni Amerika ni mahamai dia, no? Di asal pasi bayi dia masuk ni, di tayo wine tu yang masuk ni. Ada Amerika ni apa macam usul ni? Kalau tak suruh no, aku di mana Israel Palestine ni, sega ada mah di Amerika ni di Indonesia atau Malaysia atau di baga mana Brunei tu tak suruh bayar. So, tayoga yang tu jawa itu Amerika ngah mesu jawa lo, ezalan, elu, elu ni pilih dia, no? Di asal le, bai masa le Amerika ngah mesu ini ngan ni ya jawa mah. Unarwa sorry, tu le ni ni enten pun pilih tu ame. Tercakap unarwa UAE lo baru nyaru si le, di ngan ni, ni mah Qatar lo baru si le. Di lo ngan ni ya le ni ni. So Amerika orang itu tempat itu orang pada ini ni betul dia lah, no? Hello, siapa? Siapa dah terdor? Terjauh tu leh jauh siapa apa dia? No, air lo, wujudan aku dah dekat siapa yang dia dah aga Iran, Rusia, air lo macam Turki bawa mah, Turki ya, tengah ni jauh NATO ni ngan dia, NATO apa yang ni ngan so, macam Turki ya kuat cepat, tuah lule, tuah Tua le tu cengah, huna lo Ottoman Empire ga, ni bang caya jauh kene ya ni, tua Ottoman Empire ya, adi mah adi si le main tak kulo, tua Oda nyar hubah ga Afrika nyar bayi nu baru kulo, tuo si enti baga Spain nu baru ti tua Oda pihara, Spain tu lo si en Ottoman Empire awam ni bang ni ya tua lau tene, eh lau di cagi la, tua le bodi dimau Turki ya le, Tapi ni jalan tu kene tak ina ni ari ya, aku tu lagi ya muro angkara ru baru suraga. Ho, pas ni naya impaya ya muro, no Constantinople, eri mu, jekin ya. Tapi ho impaya ni kira wo, no eri ya, guna ro Ottoman impaya mati ni mah, eri mah pas ni naya impaya tu lah, sih ni. Erah kerido di Jomaru kerido ya di Empire itu. Tuh wale eri huna roa di Ottoman Empire matangin hobe ma. Tuah jadi we jazune de nyai tuh wale eram yuri eri ya gue nama di uyoba ne di asa nyoba di Afrika nyoba di Asia nyoba mo eri gue ada tegelan jaro tegel Tak kaya pada nak kuing, aku kenapa ni le kuing ya, nama dia dah. Tapi mana, ho, jadu ni, thau ni ni ciri, tapi mana tu, dunia meran, sedar lembih ni lah. Baru tu lah, tu yang kau yang kau wen sor, ho benda yang kau kau wen sor, jadi lembih ni tu anaya lai, kau anaya tu anaya lai. Tu yang empat ya, pilih lagi, kau yang empat ya, pilih lagi. Dulu mungkin ni
ဒီလိုနိုင်ငံတွေကတော့ဒီစစ်ထမ်းမှာတိုက်ရိုက်ဝင်ပါမဲ့သဘောတော့ကျွန်တော်မမြင်ဘူး။ဒါပေမဲ့ထောက်ပံ့နိုင်တော့ရှိကောင်းရှိနိုင်တာပေါ့။ဟိုမတိအောင်ငွေကြီးအပြည့်အဲလို့ဝဲထောက်ပံ့နိုင်ပါတယ်။ဒါမျိုးတွေကတော့ဖြစ်ကောင်းဖြစ်နိုင်တယ်။ဒီဘက်ကဥနာတော့ even exist ကိုအပေါ်မှာပေါ့ဗျာနော်။ဒီလိုထောက်ပံ့နိုင်တော့ဖြစ်နိုင်တယ်စစ်ကိုတော့တိုက်ရိုက်ဝင်မပါတော့ဘူးဗျာ